အားလုံးကိုနှုတ်ခွန်းဆက်သပါတယ်မင်္ဂလာပါအင်္ဂလိပ်စာကိုမှန်မှန်ကန်ကန်ရေးသားပြောဆိုနိုင်စေရေးအတွက် Oxford University Press ကပုံနှိပ်ထုတ်ဝေတဲ့ Michael Swarm ရဲ့ Basic English Usage ဆိုတဲ့စာအုပ်ကိုအခြေပြုပြီးအင်္ဂလိပ်စာနဲ့ပတ်သက်တဲ့သိသင့်သိထိုက်တာတွေကိုဆက်လက်ဆွေးနွေးတင်ပြသွားပါမယ်ဒီနေ့စတင်ဆွေးနွေးမှာ adverbs of manner အကြောင်းဖြစ်ပါတယ် adverbs of manner ဆိုတာအမူအရာပြ adverb တွေကိုပြောတာပါ adverbs of manner say how something happens အပြုမူပြ adverb တွေကတစ်စုံတစ်ခုဘယ်လိုဖြစ်ပျက်တယ်ဆိုတာကိုပြောပြတယ် examples happily ပျော်ရွှင်စွာ quickly လျင်မြန်စွာ terribly ဆိုးဝါးစွာ beautifully လှပစွာ badly ဆိုးစွာ well ကောင်းစွာ fast လျင်မြန်စွာ Don't confuse these adverbs with adjectives happy, quick, etc. ဒီ adverb တွေကို adjective တွေဖြစ်တဲ့ happy ပျော်ရွှင်သော quick လျင်မြန်သောစတာတွေနဲ့မရောထွေးပါစေနဲ့ We use adverbs, not adjectives, to modify verbs. Verb ကိုအထူးပြုဖို့ adverb တွေကိုပဲသုံးတယ် adjective တွေကိုမသုံးဘူး Verb plus adverb. She sang beautifully. သူတခြင်းကိုတာယာနာပြောပဲကောင်းအောင်သိဆိုခဲ့တယ် We will have to think quickly. ကျွန်တော်တို့တွေမြန်မြန်ဆန်ဆန်စဉ်းစားရလိမ့်မယ် She danced happily into the room. သူအခန်းထဲကိုပျော်ပျော်ရွှင်ရွှင်ကပြီးဝင်လာတယ် I don't remember that evening very well. အဲ့ဒီညနေခင်းကိုကျွန်တော်ကောင်းကောင်းမမှတ်မိဘူး Adverb of manner can also modify adjectives, past participles, other adverbs, and adverbial phrases. အပြုမူပြ adverb တွေက adjective တွေ past participle တွေတခြား adverb တွေနဲ့ adverbial phrase တွေကိုလည်းအထူးပြုနိုင်တယ် Adverb plus adjective. It's terribly cold today. ဒီနေ့တရလွန်အေးတယ် Adverb plus adverb. They are playing unusually fast. သူတို့တွေထူးထူးခြားခြားမြန်မြန်ကစားနေကြတယ် Adverb plus past participle. This steak is very badly cooked. ဒီအမဲသားကိုချက်ထားတာသိညံ့တယ် Adverb plus adverbial phrase. He was madly in love with her. သူမပေါ်အယူမူချစ်ခဲ့တာပါ Some adverbs of manner have the same form as adjectives. တချို့အပြုမူပြ adverb တွေဟာ adjective တွေနဲ့ပုံသဏ္ဍာန်တူတယ် Examples are fast, slow, loud, white, and hard. Adverbs. Position general. Adverb တွေရဲ့တည်ရှိတဲ့နေရာကိုရေဘူးရဆွေးနွေးမှာဖြစ်ပါတယ် Different kinds of adverbs go in different position in a clause. မတူညီတဲ့ adverb မျိုးကို clause တစ်ခုရဲ့တည်နေရာမျိုးမှာထားနိုင်တယ် Here are some general rules အောက်မှာပေးထားတာရေဘူးရစည်းမျဉ်းတွေပေါ့ For more details အသေးစိတ်တွေအတွက်ကတော့ C14 ကိုကြည့်ပါ Note မှတ်သားဖို့ကတော့ These rules apply both to one word adverbs and to adverb phrases of two or more words အဲ့ဒီစည်းမျဉ်းတွေကိုတစ်လုံးနဲ့ရှိတဲ့ adverb တွေနဲ့နှလုံးဒါမှမဟုတ်နှလုံးထဲပို့တဲ့ adverb phrase တွေအတွက်ပါသုံးနိုင်တာသတိပြုပါ Verb and object. We do not usually put adverbs between a verb and its object. Verb နဲ့ object တွေရဲ့ကြားမှာ adverb တွေကိုထားလေမရှိဘူးထားလေရှိတဲ့ပုံစံကတော့ adverb plus verb plus object ပါပဲ I very much like my job ကျွန်တော်လုပ်ကိုအင်မတန်နှစ်သက်တယ် very much adverb like verb my job object ဒီတစ်ခါတော့
verb plus object plus adverb ဒီဒီခါ adverb ကို verb နဲ့ object ရဲ့နောက်မှာထားတဲ့ပုံစံပေးထားတာဖြစ်ပါတယ် she speaks English well သူအင်္ဂလိပ်စကားကိုကောင်းကောင်းပြောတတ်တယ် speaks verb English object well adverb initial mid and end position there are three normal positions for adverbs adverb တွေကိုပုံမှန်အားဖြင့်ထားလို့ရတဲ့နေရာ၃ခုရှိတယ် initial position at the beginning of a clause တစ်ခုဝေကြတစ်ခုရဲ့အစမှာထားတဲ့ initial position yesterday morning something very strange happened မနေ့ကအင်မတန်မနေ့မနေ့ကအင်မတန်ထူးခြားတဲ့ကိစ္စတစ်ခုဖြစ်ခဲ့တယ် yesterday morning ဆိုတဲ့ adverb ကိုဝေကြအစမှာထားပြထားတာပါ mid position with the verb for the exact position see 14.2 mid position sentence တစ်ခုရဲ့အလယ်မှာထားလို့ရတယ် verb တွေနဲ့တွဲပြီးတိတိကျကျထားတဲ့အကြောင်း 14.2 မှာကြည့်လို့ရပါတယ် My brother completely forgot my birthday ကျမအကိုကကျမမွေးနေ့ကိုလုံးဝမေ့သွားခဲ့တယ်နောက်တစ်ခါ end position at the end of a clause တစ်ခုရဲ့အဆုံးသတ်မှာထားတဲ့ပုံစံမှာ What are you doing tomorrow မင်းနေ့ဖန်ဘာလုပ်မှာလဲ tomorrow ဝတ်ကြအဆုံးမှာထားပါတယ် Most adverb phrases adverbs of two or more words cannot go in mid position adverb နှလုံးဒါမှမဟုတ်နှလုံးထဲပို့ပါတဲ့ adverb phrase တွေကိုဝတ်ကြရဲ့အလယ်မှာမထားဘူး He got dressed quickly he quickly got dressed သူမြန်မြန်ဆန်ဆန်အဝတ်စားလဲခဲ့တယ် quickly ဟာ can go in end or mid position အလယ်မှာရောအဆုံးမှာရောထားလို့ရပါတယ် He got dressed in a hurry ဒီနေရာမှာတော့သူမြန်မြန်ဆန်ဆန်အဝတ်စားလဲခဲ့တယ်ပဲဖြစ်ပေမဲ့ in a hurry ဟာ adverb phrase ဖြစ်တာကြောင့်အလယ်မှာထားလို့မရပါဘူးအဆုံးသတ်မှာပဲထားရပါတယ် What goes where ဘယ် adverb တွေကိုဘယ်နေရာမှာထားပါလဲ initial position အစနေရာမှာထားတဲ့ adverb တွေကတော့ connection adverbs which join a clause to what came before clause တစ်ခုကိုသူ့ရှေ့မှာလာတဲ့အပိုင်းနဲ့ဆက်သွယ်ပြီးတဲ့ connection adverb တွေကိုဝတ်ကြအစမှာထားတယ် time adverbs can also go here time adverb တွေကိုလည်းဝတ်ကြအစမှာထားနိုင်တယ် however not everybody agreed however ဟာ connecting adverb ဖြစ်ပါတယ်ဒါပေမဲ့လူတိုင်းကတော့သဘောမတူခဲ့ကြဘူး tomorrow I've got a meeting in Cardiff tomorrow ဟာ time adverb ဖြစ်ပါတယ်ကျွန်တော်မနေ့က Cardiff မှာအစည်းအဝေးရှိတယ် mid position မှာထားတဲ့ adverb တွေကတော့ focusing adverbs which emphasize one part of the clause တစ်ခုရဲ့အစိတ်ပိုင်းတစ်ခုကိုအလေးထားဖော်ပြတဲ့ focusing adverb တွေ adverbs of certainty တိကျမှုကိုပြတဲ့ adverb တွေ completeness ပြည့်စုံမှုကိုပြတဲ့ adverb တွေ adverbs of indefinite frequency မတိကျတဲ့ကြိမ်နှုန်းပြ adverb တွေနဲ့ some adverbs of manner တချို့သောအပြုမူပြ adverb တွေကိုဝတ်ကြအလယ်မှာထားတယ် He's been everywhere He's even been to Antarctica သူကနေရာအစုံကိုရောက်ဖူးတယ် Antarctica တိုက်ကိုတောင်ရောက်ဖူးတယ် even ဟာတောင်မဆိုတဲ့အဓိပ္ပာယ် focusing adverb ဖြစ်ပါတယ် It will probably rain this evening probably ဟာ certainty ပြတဲ့ adverb ဖြစ်ပါတယ်ဒီညနေမိုးရွာနိုင်လောက်တယ် I've almost finished painting the house almost ဟာ completeness ကိုပြပါတယ်ကျွန်တော်အိမ်ကိုဆေးသုံးနေတာပြီးကန်နေပြီ My boss often travels to America often indefinite frequency ကျွန်တော်တတိကအမေရိကကိုမကြာခဏခရီးထွက်တယ် He quickly got dressed
quickly manner သူအဝတ်အစားကိုအလျင်အမြန်လဲခဲ့တယ် and position and position မှာထားတဲ့ adverb တွေကတော့ adverbs of manner အပြုမူကိုပြတဲ့ adverb adverbs of place နေရာကိုပြတဲ့ adverb and adverbs of time အချိန်ကိုပြတဲ့ adverb တွေဖြစ်ပါတယ်သူတို့ဟာ most often go in and position များသောအားဖြင့်ဝက်ကြရဲ့အဆုံးမှာမကြာခဏထားလေ့ရှိပါတယ် She brushed her hair slowly manner သူကသပင်ကိုဖြည်းဖြည်းလေးဖြီးခဲ့တယ် The child are playing upstairs place ကလေးတွေအပေါ်ထပ်မှာကစားနေကြတယ် I phoned Alex this morning time ငါ Alex ကိုဒီမနေ့ကဖုန်းဆက်ခဲ့တယ် Adverbs position details adverb တွေကိုထားတဲ့နေရာအသေးစိတ်ဆက်လက်လေ့လာကြမယ် Connecting adverbs these adverbs join a clause to what came before connecting adverb တွေဟာ clause တစ်ခုကိုရှေ့မှာလာတဲ့အပိုင်းနဲ့ချိတ်ဆက်ပေးတယ် examples however then next besides anyway ဒီ connecting adverb တွေရဲ့ဒီနေရာဟာ beginning of clause ဝက်ကြရဲ့အစမှာဖြစ်ပါတယ် Some of us wanted to change the system however not everybody agreed ကျွန်တော်တို့တွေကလူတချို့ကစနစ်ကိုပြောင်းလဲခြင်းခဲ့တယ်ဒါပေမဲ့လူတိုင်းကတော့သဘောမတူခဲ့ကြဘူး however connecting adverb ဖြစ်ပါတယ်ဝက်ကြရဲ့ဆိုတာကဝက်ကြပိုင်းလို့လည်းပြောလို့ရပါတယ် not everybody agrees ဆိုတဲ့ clause ရဲ့အစမှာထားပြထားတာပါ I walked without stopping until 5 o'clock ကျွန်တော်9နာရီအထိမရမနာအလုပ်လုပ်ခဲ့တယ် then I went home အဲ့ဒီနောက်တော့အိမ်ကိုပြန်ခဲ့တယ် then ဟာလေ connecting adverb ပါပဲ next I want to say something about the future နောက်တစ်ခုအနေနဲ့နောက်တစ်ဆင့်အနေနဲ့တော့ကျွန်တော်အနာဂတ်နဲ့ပတ်သက်ပြီးတစ်ခုခုပြောချင်ပါတယ် next ကလည်း connecting adverb ပါပဲ indefinite frequency မတိကျတဲ့ချိန်နှုန်းပြ adverb တွေပေါ့ဗျာ these adverbs say how often something happen တစုံတစ်ခုဘယ်လောက်ကြာမှတစ်ခါဖြစ်တယ်ဆိုတာကိုပြောပြတယ် examples always ever usually normally often frequently sometimes occasionally rarely seldom never သူတို့ရဲ့ position ကတော့ mid position ဖြစ်ပါတယ် after auxiliary verbs and am is a was were အခုကရိယာတွေနဲ့ am is a was were ရဲ့နောက်မှာထားရတယ်ဒါမှမဟုတ်လည်း before other verbs တခြားသော main verb တွေရဲ့ရှေ့မှာထားရပါတယ် auxiliary verb plus adverb I have never seen a whale ကျွန်တော်ဝေလာငါးကိုတခါမှမမြင်ဘူး have ဆိုတဲ့ auxiliary ရဲ့နောက်မှာ never ဆိုတဲ့ indefinite frequency ကိုထားတဲ့ပုံစံမှာ you can always come and stay with us if you want to မင်းဆန္ဒရှိအချိန်မျိုးငါတို့နဲ့လာနေလို့ရတယ် have you ever played American football မင်း American ဘောလုံးကစားဘူးသလား be plus adverb verb to be ရဲ့နောက်မှာလည်း adverb ကိုထားပါတယ် my boss is often bad tempered ကျွန်တော်တတိကမကြာခဏစိတ်တူရတယ် I'm seldom late for work ကျွန်တော်အလုပ်ကိုရောက်တာနောက်ကျခဲ့တယ်နောက်ကျလေမရှိဘူးနောက်မကျသလောက်ပဲလို့ပြောတာနောက်ကျခဲ့တယ်လို့အောက်ကမြင်အတန်မထည့်မိဖို့သတိပြုပါ adverb plus other verb တခြားသော action verb တွေ main verb တွေဆိုရင်တော့ adverb ဟာရှေ့မှာနေရပါတယ် we usually go to Scotland in August ကျွန်တော်တို့ August လမှာ Scotland ကိုသွားလေရှိတယ် it sometimes gets very windy here တခါတရံဒီမှာလေထန်တတ်တယ် when there are two auxiliary verbs these adverbs usually come after the first auxiliary နှစ်ခုရှိတဲ့အခါမှာအဲ့ဒီ adverb တွေကိုပထမ auxiliary ရဲ့နောက်မှာထားလေရှိပါတယ် we have never been invited to one of their parties ငါတို့သူတို့ရဲ့ပါတီပွဲစီလာဖို့တခါမှမဖိတ်ဘူးတဲ့ဒီနေရာမှာ have ဟာလည်း auxiliary ဖြစ်တယ်လို့ been ဟာလည်း auxiliary ပါပဲ never ဆိုတဲ့ frequency adverb ကိုပထမ auxiliary ဖြစ်တဲ့ have ရဲ့နောက်မှာကတ်ထားပါတယ် she must sometimes have
wanted to run away သူတခါတရံတော့ဒီနေရာကနေဝေးရာကိုပြေးထွက်ခြင်းစိတ်ပေါက်နေခဲ့တာဖြစ်ရမယ် Usually, normally, often, frequently, sometimes, and occasionally can go at the beginning. အခုပြောခဲ့တဲ့ frequency adverb တွေကိုတော့ကျွန်တော်တို့ဝက်ကြိုက်အစမှာထားလို့ရပါတယ် Always, never, really, seldom, and ever cannot. Always, never, rare, seldom နဲ့ ever တွေကိုတော့ဝက်ကြိုက်အစမှာထားလို့မရဘူး Sometimes, I think I would like to live somewhere else. တခါတလေကျွန်တော်တခြားတနေရာမှာနေခြင်းစိတ်ပေါက်မိသလိုပဲ Usually, I get up early. ကျွန်တော်အိပ်ရာစောစောထားလေ့ရှိတယ် But always and never can come at the beginning of imperative clauses. ဒါပေမဲ့ imperative clause အမိန့်ပေးခိုင်းစီတွေမှာတော့ always never တွေကိုအစမှာထားလို့ရတယ် Always look in your mirror before starting to drive. ကားစမမောင်းခင်မှန်ကိုအမြဲကြည့်ပါ Look လို့ပြောတဲ့ imperative clause ရဲ့ပုံစံ look နဲ့အစပြုတဲ့ imperative clause အတွက်ကတော့ always ကိုတဲ့အစမှာထားပြထားတာပါ Never ask her about her marriage. သူ့အိမ်ထောင်ကြောင့်ဘယ်တော့မှမမေးနဲ့ ask နဲ့အစပြုတဲ့ imperative clause ရဲ့အစမှာ never ကိုထားပြထားတာပါ For the position of adverbs of definite frequency, for example, daily, weekly, see 8 below. ဥပမာ daily, weekly တွေကိုတိကျချိန်နှုန်းပြ adverb မတိကျလို့မှားပါနေတာပါတွေရဲ့ဒီနေရာအတွက်အောက်တိုဘာအောက်ကနံပါတ်8ကိုကြည့်ပါတဲ့ Focusing adverbs. These adverbs point to or emphasize one part of the clause. ဒီ adverb တွေကဝက်ကြရဲ့တစ်စီတစ်ပိုင်းကိုထောက်ပြတယ်ဒါမှမဟုတ်အလေးပေးဖော်ပြတယ် Example also just even only mainly mostly either or neither nor Position ကတော့ mid position ဖြစ်ပါတယ် After auxiliary verbs and ms was war before other verbs auxiliary verb နဲ့ ms was war ရဲ့နောက်မှာထားရတယ်တခြား main verb တွေဆိုရင်တော့သူတို့ရဲ့ရှေ့မှာထားရပါတယ် Auxiliary verb plus adverb He's been everywhere He's even been to Antarctica သူနေရာဆုံးရောက်ဖူးတယ် Antarctica တိုက်ကိုတောင်ရောက်ဖူးတာ I'm only going for 2 days ကျွန်တော်သွားတာ2ရက်လောက်ပဲကြာမှာပါ be plus adverb verb to be ဆိုရင်လည်းပဲ adverb ဟာနောက်မှာပဲနေရပါတယ် She's my teacher but she's also my friend သူကကျွန်တော်ဆရာမပါဒါပေမဲ့ကျွန်တော်တငယ်ချင်းဆိုလဲဟုတ်တယ် adverb plus other verb တခြား verb တွေဆိုရင်တော့ဒီ adverb ဟာရှေ့မှာနေရပါတယ် Your bicycle just needs some oil that's all မင်းစပင်းကစီထည့်ပေးဖို့ပဲလိုတာဒါပါပဲ She neither said thank you nor looked at me သူကကျေးဇူးတင်တယ်လို့မပြောသလိုကျွန်တော်တို့လည်းမကြည့်ခဲ့ပါဘူးတဲ့ To and as well are focusing adverbs that go in and position to နဲ့ as well ဟာ level လို့အဓိပ္ပာယ်ဆောင်တဲ့အခါဝက်ကြရဲ့နောက်ဆုံးမှာထားလေးရှိတဲ့ focusing adverb တွေပါပဲ Either goes in and position after not either ကို level ဆိုတဲ့အဓိပ္ပာယ်နဲ့ not ရဲ့နောက်မှာထားတဲ့အခါဝက်ကြနောက်ဆုံးမှာထားလေးရှိတယ် Adverbs of certainty We use these adverbs to say how sure we are of something တစုံတရာနဲ့ပတ်သက်ပြီးဘလောက်သေချာတယ်လဲဆိုတာပြောဖို့သေချာမှုပြကရိယာဝိသေသန adverbs of certainty တွေကိုသုံးတယ် Examples certainly definitely clearly obviously probably really သူတို့ရဲ့ဒီနေရာဟာ mid position သူတို့ဟာလည်းပဲ after auxiliary verbs and ms was war အခုကရိယာနဲ့ ms was war ရဲ့နောက်မှာ before other verbs တခြားသော main verb တွေရဲ့ရှေ့မှာတဲ့ auxiliary verb plus adverb It will probably rain this evening ဒီညနေမိုးရွာနိုင်ခြေရှိတယ် The train has obviously been delayed ယထာနောက်ကျနေတာသိတာထင်ရှားတယ်
adverb plus other verb တခြား verb တွေဆိုရင်တော့ adverb ကရှေ့မှာနေပါတယ် he probably think you don't like him မင်းသူ့ကိုမခင်ဘူးလို့သူကထင်နေတာဖြစ်လောက်တယ် I certainly feel better today ငါဒီနေ့နေလို့ထိုင်လို့ပိုကောင်းတာသိကြတယ် maybe and perhaps usually come at the beginning of a clause maybe နဲ့ perhaps တွေကိုတော့ clause တစ်ခုရဲ့အစမှာထားလေရှိတယ် perhaps her train is late သူ့ရထားနောက်ကျနေတာဖြစ်လောက်တယ် maybe I'm right or maybe I'm wrong ကျွန်တော်မှန်ရင်လည်းမှန်မယ်မှားရင်လည်းမှားမယ် adverbs of completeness these adverbs say how completely something happens ဒီပြည့်စုံမှုပြကရိယာဝိသေသနာတွေကဘယ်လောက်ထိပြည့်စုံအောင်ဖြစ်ပွားရဲဆိုတာကိုပြပါတယ် completely practically almost nearly quite rather partly sort of kind of hardly scarcely သူရဲ့ဒီနေရာလဲ mid position ဖြစ်ပါတယ် after auxiliary verbs and amiso words were and before other verbs auxiliary verb plus adverb I have completely forgotten your name ကျွန်တော်ခင်ဗျားနာမည်ကိုလုံးဝမေ့သွားပြီ Sally can practically read Sally ကစာဖတ်တတ်ခါနီးနေပြီတစုံတစ်ခုပြုလုပ်နိုင်ကနီးပြီဆိုတဲ့သဘော practically ကိုသုံးပြထားတာပါ B plus adverb it is almost dark မောင်ရိပ်တန်းနေပြီ The house is partly ready အိမ်ကတစ်စိပ်ပဲတစ်ပိုင်းတော့အစင်းသင့်ဖြစ်နေပြီ After plus other verbs I kind of hope she wins သူနိုင်လေမလားလို့ကျွန်တော်နည်းနည်းတော့မျှော်လင့်ပြီးတယ်ဒီနေရာမှာ kind of ကနည်းနည်းတော့ဆိုတဲ့အဓိပ္ပာယ်ပါ adverbs of manner these adverbs say how in what way something happens or is done ဒီအပြုမှုပြ adverb တွေကတစုံတစ်ခုဟာဘယ်လိုဖြစ်တယ်ဘယ်လိုပြီးဆုံးသွားတယ်ဆိုတာပြောပြတယ် angrily happily fast slowly suddenly well badly nicely noisily quietly hard softly position most often at the end of a clause especially if the adverb is emphasized အများအားဖြင့်ဝေကြဆုံးမှာထားတဲ့အထူးသဖြင့် adverb ကိုအလေးထားဖော်ပြတဲ့အခါမျိုးမှာပေါ့ adverbs in ly can go in mid position if the adverb is less important than the verbs or objects ly အဆုံးသတ်တဲ့ adverb က verb ဒါမှမဟုတ် object တွေလောက်အရေးမပါတဲ့အခါဝေကြအလယ်မှာထားတယ် initial position is also possible ဝေကြအစမှာလည်းထားလို့ရပါတယ် end position he drove off angrily သူကားကိုစိတ်ဆိုးမှန်ဆိုးနဲ့မောင်းထွက်သွားတယ် you speak English well မင်းအင်္ဂလိပ်စကားကောင်းကောင်းပြောတတ်တာပဲ she read the letter she ဒီမှာတော့ read ဒီမှာ s မပါတဲ့ read လို့အတန်ထွက်ရပါလိမ့်မယ် she read the letter slowly သူစာကိုဖြည်းဖြည်းစွာဖတ်ခဲ့တယ် mid position she angrily tore up the letter သူစာကိုဒေါသတကြီးဆုပ်ဖြဲပစ်ခဲ့တယ် I slowly began to feel better again ကျွန်တော်တဖြည်းဖြည်းနဲ့ပြန်ပြီးသက်သာလာခဲ့တယ် initial position suddenly I had an idea ကျွန်တော်ရုတ်တရက်စိတ်ကူးတစ်ခုရခဲ့တယ် in passive clause adverbs of manner often go before the past participle passive clause တွေမှာအပြုမှုပြ adverb တွေကို past participle ရဲ့ရှေ့မှာမကြာခဏထားတယ် this is very common with adverbs that say how well something is done for example well badly တစုံတစ်ခုကဘယ်လောက်ကောင်းမွန်ပြီးဆုံးသွားကြောင်းပြောတဲ့ adverb တွေနဲ့တွဲပြီးအသုံးများတယ်ဥပမာ well badly အင်္ဂလိပ်စာကိုလွယ်လွယ်ကူကူမြန်မြန်ဆန်ဆန်နဲ့မှန်မှန်ကန်ကန်တက်မြောက်ခြင်းသူတိုင်းအတွက်ဆရာမိုး follow me YouTube channel မှာအင်္ဂလိပ်စာနဲ့သက်ဆိုင်တဲ့အစီအစဉ်အများပြားကိုဇက်တိုက်တင်ဆက်သွားမှာဖြစ်ပါတယ်။ဒါကြောင့်ဒီအစီအစဉ်ကိုစတင်ကြည့်ရှုသူတွေအနေနဲ့ like share နဲ့ subscribe လုပ်ထားပေးဖို့အကြံပြုပါရစေ။အားလုံးကိုကျေးဇူးတင်ပါတယ်။ See you next time.